မင်္ဂလာပါခင်ဗျာ TV ရန်ကုန်ထိုင်းပြည်တွင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ကိုညာအိတ်သွားရသည့်ကချင်ပြည်နယ်ခေါလံဘူးမြို့ကိုကားဖြင့်နေတဝက်အချိန်ပေး၍သွားရောက်နိုင်ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်။အရှင်တို့ကကချင်ပြည်နယ်ပူတာအိုခရိုင်မကွေစားကနေ65မိုင်ဝေးတဲ့ခေါလံဘူးကိုသွားရင်လမ်းမှာကိုညာလောက်အိတ်ရပေးမယ်။အခုတော့မကွေစားခေါလံဘူးကားလမ်းဖောက်လို့ပြီးသွားပြီဖြစ်လို့အချိန်17နာရီပဲကြာတော့တယ်လို့သိရပါတယ်။ပြီးခဲ့တဲ့2015ခုနှစ်ကအစိုးရကနိုင်ငံတော်ဘတ်ဂျက်ဘီလီယံ20နီးပါးချပေးခဲ့ပြီးတော့2016ခုနှစ်မှာဖောက်လုပ်ခဲ့တာဖြစ်ပြီးအခုဆိုရင်လမ်းတစ်ကြောင်ထိုးအနေနဲ့ဖောက်လုပ်ပြီးပြီလို့နေဆက်ရှိရာဝန်ကြီးဌာနကသိရပါတယ်။ကုတာဝါနေတော့မခွေစားနေနိုင်မခွေစားနေရီဂျန်ကျွန်တော်၄နိုင်ပြီကျွန်တော်၄နိုင်တော့သွားတယ်ကပြန်တဲ့ပိုင်းမှာကျွန်တော်ရတူးချိန်လေးပေါ်မူပြီးတော့မှကျွန်တော်၃နိုင်ခုခုပေါင်း၁၇နိုင်လောက်ပြီတော့ကျွန်တော်ဖောက်လန့်ဖို့ရပါတယ်ကခေါင်လဘူးဒေတာရာသီဥတုဆိုပြီးတော့မြန်မာမတ်ဆောက်တဲ့တောင်ပေါ်ဒေတာဖြစ်တာကြောင့်စိုက်ပျိုးမြေနေပါတဲ့အတွက်အဒီဒေတာခံတွေဟာနှစ်စဉ်စားနေရိတ်ကရှားပါပြတ်တောက်တဲ့အထိရှိတဲ့ဒေတာဖြစ်ပါတယ်။လက်ဖောက်လုပ်ခဲ့တဲ့နေရာမှာတော့ကြောက်တောင်တွေမြန်မာမတ်ဆောက်တာကြောင့်အတော်အအနေများခဲ့တာတွေကြုံခဲ့ရတယ်လို့အင်ဂျင်နီယာမူကဆိုပါတယ်။စမ်းတော့ချစ်တောင်ဆိုတာရှိတယ်သူကပေ၈ထောင်ကျော်လောက်ရှိတယ်။အဲ့ဒီနေရာမှာကျွန်တော်ကအဲ့ဒီပိုင်းကတော့ကျွန်တော်ခက်ခဲဆုံးပေါ့အဲ့ဒီတောင်မှာကျွန်တော်တော်တော်လေးကိုကြားတယ်လေးမိုင်အစ်စ်လေးအစ်စ်နှစ်မိုင်အစ်စ်နှစ်မိုင်အဲဒီကျောင်းတောင်ကြီးကကျွန်တော်ဆက်တဲ့နေရာတော့အဲဒီကျောင်းတောင်ရဲ့ပြင်လေပြင်းနေနေပြင်းအင်း9500နေရာနေတော့ကျွန်တော်စန်နိုချင်တောင်ရင်တော့ကျွန်တော်စန်နိုချင်ပတ်တူပေါ်တယ်အဲဒီနေရာကိုရင်တော့တော့ဒီကွာလန်လေးကျွန်တော်ဓာလန်ပေါ့ဒီနော်ဒီကွာဓာရိုင်နဲ့ဆိုတော့ပြည့်စုံတဲ့ကဓာလန်လေးရှိတယ်ကြအဲဒီကောင်တောင်မှကတော်တော်မိုင်တယ်ကျွန်တော်တို့တောင်မှ10-20လောက်ဟွာပြီးရင်လမ်းတောက်တဲ့ကနာတယ်အခုအဲဒီနေရာပိုင်းတော့ကျွန်တော်ကကျွန်တော်ကဘုံကကြောက်တောင်ကြီးဖောက်တဲ့ခါမှာကျွန်တော်တို့တေးကိုဒါကျွန်တော်တို့ရန်ကြီးမိုင်းကြီးခွဲပြီးတော့မှကျွန်တော်ခေါ်ရတွေနဲ့ဖောက်ဖောက်ပြီးတော့မှမိုင်းရန်ကြီးစိတ်ပြီးကျွန်တော်ခွဲရတယ်အဲ့လိုလုပ်တဲ့ခါမှာကျွန်တော်ကတေးကိုစဲပြီးဆန်ကားပြီးအများဆုံးစိတ်တော့ပဲပြီအခုတကြောင်ထိုးလမ်းဖောက်လို့ပြီးပြီမဲ့လဲတတလုံးမှာတော့မိုးရသည်ဖြစ်တာကြောင့်မြေပြိုကျတာတွေဖြစ်နိုင်သေးတယ်လို့လည်းနေဆက်ရေးရဝန်ကြီးဌာနရဲ့လဲလုံငန်းဆိုင်ရာမှတ်တမ်းတွေမှာဖော်ပြထားပါတယ်။ဆားသွားလို့ရတယ်မူရတိဖြစ်တဲ့မူပြတဲ့ကဲကျွန်တော်တို့ခုနပြောတဲ့အပိုင်းတွေမှာမြည်ပြူတာပါညာရှိတယ်။ခုကျွန်တော်တို့ဒါမြည်ပြူတာရှင်းလာတဲ့ခုလုပ်နေပါပြီ။နောက်ဒီခုနပေါက်ပြီးကားပိုင်းမှာကျတော့လဲကျွန်တော်တို့ကားတွေကလည်းကျွန်တော်တို့လောလောဆယ်ကျွန်တော်တို့ဟိုနိုင်ကားတွေတော့မဆွဲသေးဘူးဗျာ။နိုင်ကားတွေကသူဆွဲရင်လည်းသူကလည်းမူပြန်မှဆွဲတယ်ခေါလဘူးမြို့ဟာမြန်မာနိုင်ငံအရှေ့မြောက်ပိုင်းကချင်ပြည်နယ်ပူတာအိုခရိုင်မှာတည်ရှိတဲ့မြို့တစ်မြို့ဖြစ်ပြီးလမ်းမဆက်သွေးရေးဖုန်းလိုင်းအင်တာနက်လိုင်းတွေအခက်အခဲရှိနေတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။